တော်လည်းနေ့လည်ခင်းမှာလူလူမှတင်ထားလာတဲ့ဒီဇင်ဘာ23ရက်နေ့လည်ခင်းသတင်းအစီအစဉ်ကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းပဲခူးမြို့နယ်နဲ့ရန်ကုန်တိုင်းကမြို့နယ်တွေအပါအဝင်နိုင်ငံတော်ကအာဏာသိမ်းစစ်အုပ်စုထိန်းချုပ်ထားတဲ့ဒေသတွေမှာဒေသခံတွေအပေါ်လူမှုကြီးကြပ်ရေးဦးစီးဌာနမှဝန်ထမ်းတွေကမှတ်ပေါ်တွေနဲ့ URD ကတ်တွေကိုအမြန်ပြုလုပ်ပေးနေပါတယ်။ပဲခူးတိုင်းပဲခူးမြို့နယ်တွင်နေထိုင်သူတွေနဲ့ရန်ကုန်တိုင်းစမ်းချောင်းမြို့နယ်တွင်နေထိုင်သူတွေပေါ်စစ်ကောင်စီလက်အောက်ခံလူမှုကြီးကြပ်ရေးဦးစီးဌာနဝန်ထမ်းတွေဟာအသက်16နှစ်ပြည့်မှတ်ပေါ်တွေမချောက်ရသေးသူတွေမှတ်ပေါ်တွေရရှိပြီး EI စနစ်ဖြင့် biometric ကောက်ယူကာ Unit ID ထုတ်ပေးမှုတွေကိုဒီဇင်ဘာ20ရက်ကစပြီး One Stop Service ဖြင့်ပြုလုပ်ပေးနေတယ်လို့ဝါဒပြသတင်းမီဒီယာကနေဖော်ပြပေးနေတာပါ။ဒါပေမဲ့ဒီဇင်ဘာ20ရက်ကစလို့အာဏာသိမ်းဂျက်ဘက်စစ်ကောင်စီထိချုပ်ထားတဲ့မြို့နယ်ချို့မှာလည်းလောက်ကဝန်ထမ်းတွေကမှတ်ပေါ်တင်ကတ်ထုတ်ပေးတာနဲ့ URD ကတ်ထုတ်ယူတာတွေကိုပြုလုပ်ပေးနေတယ်လို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်။စစ်ကောင်စီတူရောင်ရွက်ကောက်ပွဲတင်မဲရရှိရန်အတွက်စစ်ကောင်စီလက်အောက်ခံလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအနေနဲ့မဲပေးပိုင်ခွင့်ရှိသူတိုင်းကပ်ပြားတစ်မျိုးကင်ဆောင်မဲပေးနိုင်ရေးအတွက်ပြီးခဲ့တဲ့ဇန်နဝါရီလ18ရက်မှာအာဏာသိမ်းစစ်တပ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကညွှန်ကြားခဲ့တာဖြစ်ပါတယ်။တစ်ဆက်တည်းမှာပဲအတွေ့အကြုံရွေးကောက်ပွဲတွေမဲစင်းဆိုင်ရာစာရွက်စာတမ်းနဲ့စက်ပစ္စည်းကိရိယာတွေလုံခြုံမှုရှိစေရေးအတွက်ပါအထူးလေးထားဆောင်ရွက်ဖို့ကိုညွှန်ကြားတာတွေရှိခဲ့ပါတယ်။